စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့မိုးပြဲရေကတာဖွင့်ချလို့ဘလူးချောင်းရေကြီးနေတဲ့တဲ့ရင်ကိုသိပြီးကြပြီလားရှန်ကရအဆက်မှာရှိတဲ့မိုးပြဲရေကတာကိုစစ်ကောင်စီဘက်ကမနေ့ကမနက်ပိုင်းမှာဖွင့်ချလိုက်ပါတယ်ဒါကြောင့်မလို့ဘလူးချောင်းရေမြင့်တက်လာပြီးဒေသရဲမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေတယ်လို့ကရင်နေပြည်သားကလည်းအုပ်ချုပ်ရေးကောင်စီကသတိပေးချက်ထုတ်ပြန်လိုက်ပါတယ်။မိုးပြဲရေကာတာဟာဆိုရင်ဘလူးချောင်းရေအားလျက်စစ်ဆက်ရုံအတွက်အဓိကရေလောင်ကမ်းပါ။အဲ့ဒီရေကာတာရဲ့ရေတကားကိုမိုးပြဲခြေဆိုင်အမှတ်422ချင်းမြန်တက်ရင်ကမနေ့ကဇူလိုင်25ရက်မနက်အစောပိုင်းမှာဖွင့်ချလိုက်တာဖြစ်ပါတယ်။အကျိုးဆက်ကတော့ဘလူးချောင်းရေရှစ်ပေကန်မြင့်တက်သွားခဲ့တယ်လို့ကရင်နေပြည်သားကလည်းအုပ်ချုပ်ရေးကောင်စီကအသိပေးလာတာပါ။နောက်ဆက်တွဲအနေနဲ့ဘလူးချောင်းရဲ့ဘေးဝဲရတလျှောက်ကစဘာကင်းခမန်းချေအေကတထောင်ကန့်ဟာရေနှမြုံနိုင်ပြီးပျက်စီးဆုံးရှုံးနိုင်မဲ့အရေးကြုံတွေ့ရနိုင်တယ်လို့တွက်ဆနေကြပါတယ်။လက်တလုံးမှာတော့မိုးပြဲအင်း၊ဖာလိုင်အင်း၊ဖျားနီကြီးရွာ၊ဖောင်းတော်ရွာနဲ့ဖျားဖြူရွာတွေမှာရေကြီးမှုတွေဖြစ်နေတယ်လို့ကရင်နေပြည်သားကလည်းအုပ်ချုပ်ရေးကောင်စီကပြောပါတယ်။ဇူလိုင်25ရက်ကစပြီး၃ရက်အတွင်းရေထက်တက်လာနိုင်လို့ဘလူးချောင်းရဲ့တလျှောက်ကအနိုင်ပိုင်းမှာနေထိုင်ကြသူတွေသတိထားကြဖို့နဲ့ဘေးလွတ်ရာပြောင်းရွှေ့ကြဖို့သတိပေးထားပါရရှင်။စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့။